ကျိုက်ထုံမြို့မှာအခြေစိုက်တဲ့တပ်မ44လက်အောက်ခံခမရ2ကတပ်သားတယောက်ဟာတိုက်ပွဲတွေပြင်းထန်နေတဲ့ကရင်ပြည်နယ်ထဲကရှေ့တန်းမှာတာဝန်ကျနေချိန်မှာပဲအမိန့်အာဏာဖီဆန်ရေး CDM မှာပါဝင်လာပြီးထွက်ပြေးလာခဲ့ပါတယ်။ CDM ရဲဘော်ဟာတပ်ထဲကိုဘလို့ဝင်ရောက်ခဲ့တာပါလဲ။စစ်သားတွေဘာဖြစ်လို့ချင်းကြားကိုတည်နေရတာလဲ။ရှေ့တန်းထွက်ရတဲ့အခြေအနေတွေနဲ့ထွက်ပြေးလာတဲ့အခြေအနေတွေကိုမြန်မာနောင်းကမေးမြန်းတင်ဆက်ထားပါတယ်။မင်္ဂလာပါကိုပထမဆုံးအနေနဲ့အကူကစစ်တပ်ထဲကိုဘလို့ဝင်ရောက်ခဲ့တာလဲဆိုတာကိုရှင်းပြပေးပါဦး။အဲ့တော့ကျွန်တော်မိဘတွေလည်းပြည်တယ်လို့ပြောရရန်ကိုချိုးနေနေရပါတော့။အဲ့လိုအချိန်မှာဟိုအိမ်မှာလည်းကျွန်တော်ရဲ့မိသားစုဟိုအတွင်းရတဲ့ကျွန်တော်ပထွေးနဲ့နေရတဲ့ခါကျတော့အဲ့အချိန်တော့ကတော့ကရဲ့နေဖြစ်တာပေါ့မိသားစုအရေးမှာအဲ့ကျတော့ကျွန်တော်အိမ်မောနေဆင်းသွားတယ်အိမ်မောနေကျွန်တော်ရဲ့အဖေပထွေးနဲ့ကျွန်တော်ရဖြစ်ပြီးအိမ်မောဆင်းသွားတော့ဆင်းသွားပြီးကျွန်တော်လမ်းဘေးရောက်နေတဲ့အချိန်မှာစစ်သားဝတ်စုံလူတယောက်ကျွန်တော်အဲ့လိုခေါ်သွားတယ်ကျွန်တော်ရက်တွေတိုက်တယ်ရက်ဆိုင်တွေမှာရက်တွေတိုက်တယ်တိုက်ပြီးတော့မှအဲ့ထဲကိုဝင်မှုအတွက်သူစီယုံနေအဲပြီးတော့ကျွန်တော်ကိုပြန်မလွတ်တော့ဘူးကျွန်တော်မဝင်ချင်ဘူးဆိုတော့သူကအတင်းနဲ့အဲ့လိုအမေအဲ့ဆိုရင်မင်းကိုပေးထားတယ်မင်းကိုကြွေးထားတယ်အဲ့ဒါကြီးငါ့ကိုပြန်ပြီးတော့ဟောဖြစ်မှရမယ်အဲ့လိုမှမဟုတ်ဘူးလို့မင်းထောင်ကြမယ်ပါညာပေါ့သူအဲ့လိုပြောတာအဲ့လိုပြောတဲ့ခါကျတော့ကျွန်တော်ကကြောက်တာပေါ့နော်အဲ့တော့လူငယ်ဆိုတော့လေသူတို့ချင်းကြောက်တာကိုကမစင်စားတတ်ဘူးအဲ့လိုကြောက်တာအဲ့ကြောက်တဲ့ခါကျတော့သူတို့ပြောတဲ့အတိုင်းပေါ့နော်ခေါင်းကြီးလိုက်ရတယ်လက်မထိုးလိုက်ရတယ်အဲ့လိုမျိုးလက်မထိုးပြီးတော့ကျွန်တော်ဝင်လိုက်ရတယ်ဒါဆိုတက်သေးကိုအတင်းစုဆောင်ခံရတယ်ဆိုတော့တက်သေးရောက်ပြီးနောက်မှာရောတက်ကထွက်ပြေးဖို့စူးစမ်းဘူးလားခင်ဗျဟိုပါဗောအဲ့ချိန်တော့ဘယ်လောက်ရှိမယ်ဆိုတော့ကျွန်တော်နှစ်နှစ်စစ်တက်ဟိုနှစ်နှစ်သုံးနှစ်တော့ရှိပြီဗျာနှစ်နှစ်သုံးနှစ်တော့ရှိပြီအဲ့ချိန်မှာကျွန်တော်ပြေးဖို့ကျွန်တော်ထွက်ပြေးသွားတယ်ထွက်ပြေးသွားပြီးတော့ပကိုးတွေပါကျွန်တော်ရောက်သွားတယ်ဗျာနောက်မှကျွန်တော်မိတွေကိုဒီလိုဟိုပါပြောမယ်ဆိုကျွန်တော်မိတွေကိုနဲ့သူကိုချုပ်ပြီးတော့ပြန်ပြီးတော့ခေါ်ခိုင်းတာဗောအဲ့ချိန်တော့ကျွန်တော်အမေတို့ကအဲ့တက်ထဲမှာရှိနေတော့သူအမေကိုချုပ်ပြီးတော့ကျွန်တော်ဖုန်းဆက်ပြီးပြန်ခေါ်ခိုင်းတာကျွန်တော်ခေါ်တော့ဗျာချုပ်တယ်မထည့်ဘူးမင်းဘာမှမလုပ်ဘူးပြန်ခေါ်တယ်အမင်းကိုပြန်ရောက်လို့ရှိရင်ကောင်းမှုပြန်ထားမယ်မင်းကောင်းမှုပြန်နေတော့သူတို့ခေါ်တာပေါ့ဗျာတပည့်ပါညာပေါ့ကျွန်တော်စီးအောင်တာပြန်စီးအောင်တာပေါ့အဲ့တော့ကတော့ကျွန်တော်ကမတိလိုက်ဘူးဗျာဟိုသွားလိုက်တယ်ကျွန်တော်ဟိုလေးရောက်အဲ့လိုဂျင်ဝါကိုစောက်ကန်ကျွန်တော်မျက်နှာတွေကိုလက်သီးနဲ့ထူပေါ့ဗျာအဲ့လိုမျိုးတွေကျွန်တော်ကိုနှိပ်စက်တယ်ပြီးရင်အချုပ်ထဲမှာကျွန်တော်ကိုမှောက်ရိုက်တယ်ထိုးတယ်သူတို့ညာဘက်ကျရင်မူးလာတဲ့အချိန်တွေဆိုလို့ရှိရင်ကျွန်တော်ဒီပိုကင်းကိုလာပြီးအရာရှိပိုင်းတွေလာပြီးတော့ကျွန်တော်အဲ့ချုပ်သားတွေကိုထုတ်ရိုက်တာပေါ့ဘေးလို့ယူပါဘီချိုးပြန်ကလို့မအဲ့ဒီချုံလှုပ်နေတဲ့ခြုံလေးမှရှိတယ်စစ်သားတွေကကားပေါ်ကနေပြီးတော့တနက်တင်နဲ့ရမ်းပြစ်နေတဲ့ရုပ်သံဖိုင်တွေလူမှုကွန်ရက်ပေါ်မှာတွေ့ဘူးတယ်အဲ့ဒါကရောဘလို့အခြေအနေမျိုးမှာပြစ်တာလဲခင်ဗျဟိုအဲ့တော့ကျွန်တော်ဒီကြိုက်ထုတ်အနီးပတ်ဝန်းကျင်မှာဒီဟိုဘော PDF တွေတော်တော်တိုက်ပွဲတွေဖြစ်နေတယ်လို့ကြားတာပေါ့နော်အဲ့နေရာရောက်ရင်ကျွန်တော်တတိတာအဲ့နေရာရောက်ပြီးရှင်းဆိုတဲ့ဟိုဘောကျွန်တော်အဲ့ viewer နေပြီးတော့မှအမိတ်ပေးတာပေါ့ဖြစ်တဲ့နေရာတွေကိုကျွန်တော်ကားပေါ်ပဲပြီးရှင်းသွားတယ်တင်မှာကျွန်တော်တို့ဒီရှင်တန်းအောင်မပြစ်အောင်လို့လေကျွန်တော်လာတဲ့ရင်တော့မပြအောင်ဆိုပြီးကျွန်တော်အဲကားပေါ်ပဲအဲအဓိကကြားတဲ့နေရာတွေကျွန်တော် viewer တွေကနေပြီးတော့6လုံးနေပေးတာရှိရဗျာအဲတင်ញံကုန်းနေရာရောက်အဲတင်ញံကုန်းတွေကိုကျွန်တော် wide all ပြီးတော့ပြီးရှင်းတယ်ကားပေါ်ပဲပြစ်သွားတာတင်ញံကုန်းထဲကိုပဲကျွန်တော် wide all တာပေါ့နော်အဲတင်ញံကုန်းဘေးနာအဲတော်အုပ်တွေပဲကျွန်တော် wide all တာအဲပြစ်အားအဲကိုပဲ wide all ရတာအရှင်လန်းဟိုကားတစီတန်းအဲ့နားရောက်လာနေအဲ့လိုပြစ်သွားတာပေါ့နော်အဲ့ဒီလိုပြစ်တဲ့အချိန်မှာအကိုတို့ကရန်သူကိုမြင်ရလားဒီတိုင်းပဲရန်ပြစ်တာလားခင်ဗျတကယ်တော့မိပင်မှာဗျာကျွန်တော်တို့ကဟိုဖြူသလားမင်းလားမတွေ့ရဘူးပြစ်မလားကားပေါ်ပဲကျွန်တော်တို့ဒီနေရာကိုတော့မင်းတို့ပြင်းရှင်းလိုက်အဲ့နေရာဟိုဒီဂျင်းတန်းတွေလာရင်ရေကာတန်းတွေပါရေးချိုလာတဲ့အချိန်ကြရင်စီးရင်တွေပါရေးပါရင်အဲ့လိုမိုင်းဆွဲပြီးတိုက်ခိုက်တဲ့နေရာဆိုပြီးတော့မှသူတို့ကဒီ viewer တွေကတက်မတွေကနေပြီးကျွန်တော်တို့ချပေးတယ်အဲ့ချိန်မှာကျွန်တော်တို့ကသူတို့ပြောတဲ့နေရာပေါ့သူတို့ကကျွန်တော်တို့ဒီဘက်ကိုမလာခင်တည်းဟိုကအဲ့မြေပုံထဲမှာ6လုံးပေးတာပေါ့နော်ဒါဆိုကိုရိုးပြစ်လိုက်လို့တစ်ဖက်မှာထိခိုက်သေးဆုံးသွားတာမျိုးရောပြန်ကြားရလားအော်အဲ့ဒါမျိုးကျွန်တော်ပြန်မကြားဘူးခင်ဗျအဲ့ရန်သူထိတယ်ပြန်မကြားဘူးသူတို့ရှင်းခိုင်းလို့ရှင်းလိုက်တာပဲကျွန်တော်တို့ကရှိတယ်သူခိုင်းတာအောင်လုပ်ရတယ်ဘဝတွေဆိုတော့လေသိရမလားအဓိကတော့ဗျာကျွန်တော်တို့ကကိုယ့်ရဲ့စိတ်သဘောတိုင်းနဲ့လုပ်ရတဲ့အရာတွေပေါ့သူတို့စိတ်နဲ့ကိုယ်ခန္ဓာကိုယ်ကြီးဖြစ်နေတာရှည်တန်းထွက်တဲ့အချိန်မှာရောသူတို့ကအကိုတို့ကိုဘယ်လိုမျိုးပြောထားလဲသူတို့ကအဓိကတော့ကျ ကျွန်တော်တို့စစ်စစ်ထွက်မယ်ဆိုပြီးတော့ပြောရမှာပေါ့လေအဲလုံခြုံရေးသွားမယ်အဲတညာအိတ်လောက်ပဲကြာမယ်ဆိုတဲ့ပုံစံမျိုးနဲ့ပေါ့ကျွန်တော်တို့အဲ့လိုမျိုးနဲ့ကျွန်တော်ပစ္စည်းတောင်စုံပါလာဟုတ်ဗျာသိရမိသားစုတွေထည့်ပေးတဲ့ကြော်လော်ပူးတွေပါတွေညာတွေတော့ဟိုမယူတော့ဘူးသူတို့ကလည်းအဲ့လိုရှေ့မ်းထွက်မယ်မင်းတို့ဘယ်နှစ်လကြာမယ်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ဒီစစ်စင်သွားမယ်အနေထားမျိုးနဲ့ပြောတာမဟုတ်အဲဒါကတော့ကြုံတွေ့ရတာအများကြီးပဲဗျာခဏခဏကြုံတွေ့ရတာမျိုးတော့စစ်သားတွေကချင်းကြားတွေနဲ့ရှေ့တန်းထွက်တဲ့ဓာတ်ပုံတွေကျွန်တော်တို့တွေ့တာပေါ့နော်တချို့ဆိုရင်ချင်းကြားအာမီဆိုပြီးတော့တောင်ခေါ်ကြတယ်အဲ့ဒါကဘလို့ဖြစ်တာပါလဲခင်ဗျသူတို့ကချင်းကြားပဲထုတ်ပေးတာလားအဲ့ဒါနဲ့ပတ်သက်ပြီးရှင်းပြပေးပါအောင်ချင်းရသူတို့ထုတ်ပေးတာမဟုတ်ကျွန်တော်လာတာတွေသူတို့ပေးရလာတာတွေကနေကိုယ့်ဘက်ကိုပိုးစီစဉ်နေပူရဲရက်တဲ့ရင်တော့ကိုယ့်ကိုရက်ပုံပြန်မရက်တဲ့ရင်ကိုယ့်ဘက်ကိုပေးရဝယ်အဲ့လိုဟိုကြောဝိတ်တွေကပေးတယ်ဗျာသိရမလားကြောဝိတ်တွေပေးတယ်သူတို့ပေးတဲ့ပစ္စည်းတွေနဲ့ကျွန်တော်သူတို့ပေးတဲ့ဟိုကြောဝိတ်အိတ်နဲ့မဆန်အောင်ဖြစ်နေမဆန်တဲ့ခါကျတော့အခက်အခဲတွေအများကြီးရှိတယ်သူကပေးရတဲ့ကြောဝိတ်ရဗျာဟိုလူတယောက်ထမ်းရတဲ့ပုံစံမျိုးပဲပေးရတယ်ဗျာဒါပေမဲ့သူတို့မြေပြင်မှာထုတ်တဲ့ပစ္စည်းကလူအင်အားမရှိတဲ့ခါကျတော့သူဒီလက်နဲ့ခဲရန်နဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်ပို့ပြီးထမ်းပို့ရတယ်ဗျာအဲ့လိုမျိုးဖြစ်သွားတယ်ကြောဘောအိကိုအဲ့ချင်းညာလေးကိုထည့်လိုက်တယ်ဗျာထည့်လိုက်ပြီးတော့ကျန်တဲ့ပစ္စည်းတွေပါအဲ့ထဲကိုကျန်တဲ့ပစ္စည်းဆက်အောင်လို့သိရမလားအဲ့ဒါမလို့အဲ့ချင်းညာကိုလွယ်ရခြင်းဖြစ်တယ်အာတလုံးဗျာဟို3000လည်းပေးရတယ်ဗျာခါကျရင်ဟိုသိရမလားဟို4000လည်းပေးရအဲ့လိုရှိအဲ့တလုံးကျွန်တော်စစ်စစ်တပတ်ပဲခံတယ်ခါကျရင်တပတ်တော့မခံဘူးဟုတ်ကဲ့ပါစီရီယာလုပ်ဖို့ကိုရောဘာဖြစ်လို့ဆုံးဖြတ်ခဲ့တာလဲခင်ဗျဟိုကျွန်တော်တို့ရှိမှာလေဗျာအဲ့လိုကျွန်တော်တင်ရင်ကနေပြီးတော့ကျွန်တော်နေခဲ့တင်ရင်ကနေပြီးတော့ရွာတွေကိုပြစ်လိုက်လို့ဟိုပြည်သူတွေဒုက္ခရောက်သွားတဲ့တင်းတွေတက်တယ်အဲ့လိုတက်လာအဲ့တက်လာတဲ့ခါကျတော့အဲ့ပွဲချင်းမီတို့အဲ့နာကျွန်တော်ဘိနာရွာကောင်မလေးတယောက်ဆိုတဲ့ပွဲချင်းမီဟိုလက်နဲ့ကြီးကြလို့ပွဲချင်းမီတည်သွားတယ်ပေါ့ဗျာအုံတော့ပါခွန်းထွက်သွားပြီးဆုံးပါသွားတဲ့ကောင်ဟိုကရင်အမျိုးသမီးလေးပဲရှိတယ်ပေါ့နော်ကရင်ဟိုအမျိုးသမီးအဖွားကိုတယောက်ကြတော့အဲ့လိုဒီခြေလောက်တွေပါထိသွားလို့ဆေးရုံမှာရောက်နေတာတွေပါလို့အဲ့လိုကြော်ကြားတယ်ကျွန်တော်ဘေးနားရွာပဲလို့ကျွန်တော်ကြားတယ်အဲ့ဒါကြားတဲ့ဟာတော့ကျွန်တော်စိတ်ထဲမှာမကောင်းဘူးပဲပြည်သူကိုမတရားသဖြင့်လက်နက်အားကိုဖြင့်အနိုင်ကျင့်နေဆိုတဲ့ပုံစံမျိုးတော့ကျွန်တော်စိတ်ထဲမှာသွားပြီးမြင်အောင်လေအဲ့ဒါကြောင့်မလို့ကျွန်တော်အခုလိုမျိုးစီရင်လုပ်ဖို့အတွက်ကျွန်တော်ရွေးချယ်လာတယ်စခန်းကနေထွက်ပြေးလာရတာဆိုတော့အခက်အခဲတွေရှိမှာပေါ့နော်ဘလို့ထွက်ပြေးလွတ်မြောက်လာလဲဆိုတာပြောပြပေးပါအောင်ကျွန်တော်ည8:00-9:00လောက်တည်းကျွန်တော်စဉ်းစားနေပါတော့နော်စခန်းထဲကနေကျွန်တော်ဘလို့ထွက်ရမလဲအဲ့လိုစဉ်းစားအဲ့အချိန်မှာကျွန်တော်လုံငွေယူရတယ်ဗျလုံငွေယူတဲ့ခါကျတော့သူတနက်တွေရောပါတယ်ဗျကျွန်တော်ကုန်ထားခဲ့တယ်ပြင်မှာမယူဘူးဗျကိုအလွတ်ပဲကိုရုံးကန်မှုတွေကျွန်တော်အားနဲ့အဲ့တောင်ကြားကိုကျွန်တော်ဖြတ်ဆင်းတယ်ကြောက်တွေကိုကျွန်တော်ဖြတ်ဆင်းဝါတော့တွေကိုကျွန်တော်ဖြတ်ဆင်းခြုံရရတိုးရတယ်တော်တော်တိုးရတယ်ဗျတော်တော်ခက်ရောတိုးရတာကိုကလမ်းမသိတဲ့ခါကျပူဆိုးတာပေါ့ရောက်ချင်းနဲ့ရောက်သူရဲ့ပုံစံမျိုးနဲ့တည့်ရမှာကျွန်တော်စခန်းရဲ့တောင်ရှိရရွာကိုကျွန်တော်တော်တော်သွားလိုက်တော်တော်တိုးလိုက်ရတယ်ဆိုတော့အမှကရင်ဖိုးကြီးအိမ်တိမ်ရောက်သွားအဲ့နဲ့သူကဘလူနဲ့အဲ့ KNU ကဖိုးကြီးဟို KNU ဖိုးကြီးတို့ရှိလို့ချိန်ပြီး KNU ကရဲဘော်2ယောက်လာခေါ်တယ်ပြီးတော့ KNU ကဖိုးကြီးတရားဖိုးကြီးနဲ့ကျွန်တော်နဲ့စကားပြောရတယ်တွေ့သူတို့ကကျွန်တော်ဘာမှမလုပ်ပါဘူးဒါပေမဲ့လက်ထိတ်တော့ခတ်ထားတာပေါ့နော်အဲ့ဘိုးကြီးအချိန်မှာကျွန်တော်2 ရက်ကြာတယ်ပြီးတော့သူနေဟိုတဲ့နေဖွဲ့လိုက်ရှာနေပြီလေဆိုနောက်တနေ့ကကျွန်တော်ထပ်ပို့လိုက်တယ်ပို့တဲ့အချိန်မှာလည်းသူတို့ဟိုကျွန်တော်အဲ့မျက်စိကိုပိတ်ပြီးပို့တာတော့ဘာလို့မရှိဘူးအဲ့ဒါကျွန်တော်ဘယ်ရောက်သွားလဲဆိုတော့ကော်ဘရာစစ်ကြောင်းကိုကျွန်တော်ရောက်သွားတယ်ဟိုဒါဘောတော့စစ်ကြောင်းကိုကျွန်တော်ရောက်သွားတယ်NUG ရုံးသူတို့အဲ့မှာရုံးခွဲဖွင့်လာတာရှိတယ်ဗျာကျွန်တော်ဒီ CDN သမားတွေကိုကိုညီမဲ့ဟိုနေရာပေါ့ဗျာကျွန်တော်ဟိုလောက်9လပိုင်း19ရက်နေ့လောက်သူတို့အဲ့နေရာကိုရောက်သွားတယ်ကျွန်တော်ကြာကြီးတော့မနေလဲဟုတ်ပဲ29ရက်နေ့ကျတော့ကျွန်တော်ဒီဘက်ကန်ကိုရောက်တယ်ဘက်ကန်ကိုကျွန်တော်တို့ပို့ပြီး10ကျော်တော့နေလိုက်ရတာပေါ့ဒါဆိုအခုနောက်ဆုံးဘယ်လိုရက်တည်ဖို့စဉ်းစားထားလဲဆိုတာပြောပါအောင်အဓိကတော့ကျွန်တော်ဒီမှာခဏတဲခိုးတာပေါ့ဗျာတဲခိုးတဲ့နေရာတစ်ခုပေါ့နော်တဲခိုးတယ်ဆိုတာကကိုမှတစ်ခုအလုပ်လေးတက်မြောက်နေမှရမှာလေအဲ့အတွက်ကိုကျွန်တော်ဒီဆက်ချုပ်တင်တယ်ကိုတင်လိုက်တယ်တင်ပြီးတော့ကျွန်တော်အဲဆက်ချုပ်တက်လို့ဆိုရင်နေရာတစ်ခုနဲ့စားရတော့ကိုရနိုင်မှာပဲလေအဲအကြောင်းမျိုးကျွန်တော်အဲ့လိုလုပ်တာပါဟုတ်ကဲ့ပါအခုလိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်မြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာ